ငလျင်တန်သိခံခဲ့ရတဲ့ပကံဒေသမှာရှိတဲ့တပ်ဘေညုဖရာနတ်လောင်ဆောင်ပထိုးသားများကူဖရာနဲ့တရပါတကားတို့အနီးရင်ဝင်ထွက်သွားလာမှုခိတကန့်သက်ထားမယ်လို့သိရပါဗျ။ပကံဒေသအမျိုးသားပြရိုက်နဲ့ရှေးဟောင်းသူတေတနာဦးစီးဌာနညွှန်ကြားရေးမှူးဦးအောင်အောင်ကျော်ကတပ်ဘေညုဖရာကအထူးသဖြင့်အပေါ်ပိုင်းကွန်းတောင်အောက်ခြေပိုင်းမှာအတော်လေးထိခိုက်သွားတယ်လို့ဆိုပါရယ်။အဲ့ဖြစ်စဉ်ကိုအရေးပေါ်ထိန်းသိမ်းရမယ်ဆိုတဲ့အနေနဲ့ပညာရှင်တွေနဲ့ဆွေးနွေးတော့ဖြစ်ပြီးတပ်ပေညူဖရားနာလီမှာကားတွေကိုအဝင်ထွက်မလုပ်ကြဘူးနဲ့တပ်ပေညူအနောက်ဘက်မှာရှိတဲ့နတ်လောင်ဆောင်အဲ့ဒီနောက်ဘက်မှာရှိတဲ့ပထိုးသားများသုံးနေရတဲ့တရပါဂိတ်ရင်အဝင်ထွက်ကိုယာယီပိတ်ထားဖို့ဒီနေ့မှာပဲစတင်ဖို့ဆောင်ရွက်နေပါတယ်လို့ညွှန်ကြားရေးမှူးဦးအောင်ကျော်ကပြောပါတယ်။တပ်ပေညူကျေစီသွားတဲ့အပိုင်းတွေဆိုတော့တပ်ပေညူကအထူးသဖြင့်တော့အပေါ်ပိုင်းပေါ့ဟုတ်ကဲ့ဆရာ။အောက်ခြေပိုင်းမှာကွန်းတော့အောက်ခြေပိုင်းမှာတော်တော်လေးကျွန်တော်တို့ဟိုနည်းနည်းလေးတော်တော်လေးနည်းနည်းလေးဆိုနည်းနည်းလေးတော်တော်လေးပေါ့နည်းနည်းလေးတော်တော်လေးထိခိုက်သွားတယ်။အဲကျွန်တော်တို့အဲ့ဒါရတော့နည်းနည်းထိခိုက်ပျက်စီးသွားတယ်။အဲ့ဒါရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘလို့နော်အရေးပေါ်ဆင်းသိရမယ်ဆိုတာတော့ကျွန်တော်တို့ဒီမှာပညာရှင်တွေနဲ့ဆွေးနွေးနေတော့မယ်။ကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ခရိုင်ကျွန်တော်စီမံခန့်ခွဲမှုကော်မတီကိုကျွန်တော်တို့စာလေးပို့ထားပါတယ်။အဲ့ဒါကပို့တာပါတယ်ဆိုဒီတပ်ပေညူနားလေးမှာကျွန်တော်တို့ကားတွေဟိုဘက်ပေ150ဒီဘက်ပေ150လောက်ကနေပြီးတော့စပြီးတော့ဟိုဟာပေါ့အဝင်အထွက်မလုပ်ကြဘူးလမ်းလေးတွေခဏလေးကိုဖိတ်မှာပေါ့နော်ဒီဘက်ကိုချင်းချင်းလမ်းလျှောက်လဲဘယ်တော့မှမဝဲပါဘူးလို့အဲ့ဒါလေးတွေလုပ်ဖို့ရတော့ကျွန်တော်စားလေးတင်မလို့လုပ်နေပါတယ်ဗျလက်တော်လူမှုကွန်ရက်စာမျက်နှာတွေမှာဖော်ပြထားတဲ့တပ်ပေညူဖျားပျက်စီးမှုအခြေအနေနဲ့ဆက်လင်းပြီးဥအောင်အောင်ကျော်ကပညာရှင်တွေကတော့အခုချိန်ထိတရားဝင် report တင်ထားတာမျိုးမရှိသေးပါဘူးလို့ပြောပါရယ်တပ်ပေညူဖျားနတ်လောင်ဆောင်ပထိုးသားများကိုဖျားနဲ့တရပါတကားတို့အနီးမှာရင်းများသွားလာဝင်ထွက်မှုကန့်သက်ထားခြင်းမှာနိုင်ငံတကာပညာရှင်များနဲ့ညှိနှိုင်းပြီးတော့ရင်းသွားလာမှုကြောင့်ဖြစ်ပေါ်လာတဲ့တုံ့ခါမှုကြောင့်ထိခိုက်မှုမျိုးမဖြစ်ပေါ်လာစေရေးအတွက်စီစဉ်ဆောင်ရွက်နေခြင်းဖြစ်ကြောင်းသိရပါရယ်ပြီးခဲ့တဲ့ August 24ရက်နေ့ညနေပိုင်းကဖြစ်ပေါ်ခဲ့ငလင်းကြောင့်ပကံရှေးဟောင်းဒေတာဇေဒီပထိုးအဆောက်အုံများ369စုထိခိုက်ပျက်စီးခဲ့ရမှာရှေးဟောင်းသူတေသနာဌာနမှအဆင့်9စင်းနဲ့ပြန်လည်ပြုပြင်ထိန်းသိမ်းဆောင်ရွက်လျက်ရှိတာဖြစ်ပါတယ်။လက်ရှိမှာတော့ဒုတိယအဆင့်ပြီးမြောက်တဲ့အတွက်တတိယအဆင့်ကိုဆောင်ရွက်နေတယ်လို့သိရပါတယ်။